ခန္ဓာတွင်ဒေါက်တာမောင်မောင်တပ်မှစီဂျူယောဂဝေဒနာရှင်များနှင့်ဖြစ်ဆက်အစာအခန်းကဏ္ဍခေါင်းစဉ်ဖြင့်ဆွေးနွေးပေးခဲ့ပါသည်ဟုတ်ကဲ့ပါဆရာကြီးသမီးသိချင်တဲ့အကြောင်းအရာကတော့စီချုပ်ဝေနာရှင်နေအနေနဲ့ဆိုလို့ရှိရင်ဒါကတော့ယောဂကိုပြောက်ခွင်းအောင်ကုသလို့တော့မရပါဘူးရှင်ဒီထက်ပိုပြီးတော့ပေါ့နော်ဒါဟိုယောဂအခြေအနေစိုးမသွားအောင်ဒါထိန်းထားလို့ရပါတယ်အဲ့ခါမှဆိုလို့ရှိရင်တို့တို့ကစားသောက်နေထိုင်မှုကလည်းအရင်အရေးကြီးပါတယ်ရှင်ဒီတော့တို့တို့ကလိုအပ်တဲ့စားသောက်နေထိုင်မှုပုံစံလေးနဲ့ပြီးတော့လိုအပ်တဲ့ဖြည့်စွက်အာဟာရနဲ့ပတ်သက်ပြီးတော့သိပြရစီရှင်ဒီစီချုပ်ယောဂတဲ့တရားပေါ့နော်ဒီတို့တွေဒီစီချုပ်ဖြစ်ရတဲ့အကြောင်းရင်းတစ်ခုအရောပေါ့နော်ဒီစားတောက်နေတိုင်မှုပုံစံလေးမမှန်လို့ပေါ့เนาะအဲ့တော့ဒီနေ့ဒီစင်ပိုဇီယံမှာတော့ဒီစီဂျိုလူနာရှင်တွေအတွက်ဆိုလို့ရှိရင်ဒီမျှတာတဲ့အစာအာဟာရလေးစားသုံးမှုလိုပါတယ်အဲ့တော့မျှတာတဲ့အဟာရမှာဆိုလို့ရှိရင်တော့ခုနကပြောသူပေါ့ဒီဆန်တို့ဂျုံတို့လောက်ထားတဲ့ဒီကစီဓာတ်ပေါ့เนาะကစီဓာတ်ကိုလည်းမျှတာအောင်စားဖို့လိုပါတယ်ဒီအသားတို့အစီတို့ပေါ့เนาะဓာတ်လေးတွေကိုလည်းမျှတာအောင်လိုပါတယ်ဒီလွန်လွန်ကဲကဲပေါ့เนาะဒီမတည့်တဲ့ဟာလေးတွေကိုရှောင်ကျင်မယ်။နောက်ဒီဆေးတွေပါရင်မှန်မှန်တောက်မယ်။နော်ဆရာဝန်နဲ့မှန်မှန်ပြပြီးတော့ဒါမှန်မှန်နော်စမ်းသပ်စစ်ဆေးမှုတွေလုပ်မယ်ဆိုလို့ရှိရင်နော်ဒါစီဂျိုယောဂနော်ဝေဒနာတက်တာမှာဖြစ်ပါတယ်။နောက်တစ်ခုကတော့ဒီစီဂျိုလူနာရှင်တွေကသူ့ရဲ့နေထိုင်မှုပုံစံလေးပေါ့နော်နေထိုင်မှုပုံစံလေးကဒီကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းနေလောက်ရမှာပေါ့နော်အဲနောက်တစ်ခုကလည်းဒီစိတ်ပင်ပန်းလူပင်ပန်းမှုဖြစ်တဲ့ stress ပေါ့နော် stress ကိုလျှော့ချရမယ်နော်နောက်တစ်ခုကဒီကျွန်တော်တို့ဒီဗမာပြည်သူလူထုတိုင်းသူပြည်သားတွေပျော်ပျော်ရွှင်ရွှင်နဲ့နော်စိတ်ဖိစီးမှုနည်းအောင်နေမယ်ဆိုလဲဒီစီဂျိုဒီယောဂဖြစ်ပွားမှုလည်းလျှော့ချနိုင်မယ်နောက်ဖြစ်ပွားနေတဲ့လူနာတွေဆိုလဲယောဂဝေဒနာတက်တာပေါ့နော်Mega Life Science Limited မှာတင်သွင်းဖြန့်ချိမဲ့ Glucomine ဟာဆိုရင်စီချိုယောဂသည်များနှင့်ယောဂဖြစ်ရန်အလားအလာရှိသူများစီချိုသွေးချိုမတက်စေရန်ထိန်းသိမ်းနိုင်ပေ Whey Protein ဖြင့်ထုတ်လုပ်ထားတဲ့ကျန်းမာရေးဖြစ်စွက်အစာဖြစ်ပါတယ်။ Chocolate နဲ့ Vanilla အနံ့ရသားဖြင့်နှမျိုးထုတ်လုပ်ထားတာဖြစ်ပါတယ်။ Glucomine အစာတို့ဖြစ်စွက်အစာရဲ့ပါဝင်ပစ္စည်းများနဲ့ပတ်သက်ပြီးအခုလိုသိရှိရပါတယ်ရှင်။ဟုတ်ကဲ့ကျမတို့အနေနဲ့ဒီ glucomale product ကိုတင်သွင်းလာမယ်ဆိုတဲ့အချိန်ကျတော့ဒီ product ကအဓိကအားဖြင့်တော့စီးကြိုယောဂဝေဒနာတွေနဲ့စီးကြိုယောဂဖြစ်ရန်အလားအလာရှိတဲ့သူမျိုးတွေအတွက်ကိုကျမတို့ကရည်ရွယ်ပြီးတော့ထုတ်တဲ့အတွက်ကြောင့်မလို့ဒီစီးကြိုသွေးကြိုဆိုတဲ့ကိစ္စကတော့ကျမတို့နိုင်ငံမှာဆိုလို့ရှိရင်မိမိဖာသာကိုယ့်အနေကိုပေါ့နော် no မဟုတ်လို့မျိုးဖျော်တောက်တဲ့ product မျိုးမဟုတ်ပဲနဲ့ဆရာဝန်ကတကယ်ညွှန်ကြားပြီးတော့မှကျမတို့ကတောက်ဖို့ရည်ရွယ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျမတို့အနေနဲ့ဒီမြန်မာနိုင်ငံမှာရှိတဲ့စီးကြိုသွေးကြိုကုတဲ့အထူးကုဆရာဝန်ကြီးများနဲ့တိုင်ပင်ဆွေးနွေးပြီးတဲ့အခါကျတော့ဒီ product ကိုဒီစီးကြိုသွေးကြိုကုသမဲ့ဆရာဝန်တွေရောနော်နောက်ပြီးတော့ရိုးရိုးဒီအထွေထွေယောဂကုဆရာဝန်တွေအကုန်လုံးရောဒီ product နဲ့ပတ်သက်တဲ့အကြောင်းကိုသေသေချာသိရှိနိုင်ဖို့အတွက်ကျမတို့ကဒီ symposium လေးကိုပြုလုပ်ခြင်းဖြစ်ပါတယ်အဲ့တော့အခုဒီ glucomale ကဒီနွားနို့ကနေပြီးတော့ပဲကျမတို့ကထုတ်လုပ်ထားတဲ့ product ပါအဲ့ဒါကိုအမှုန့်အနေနဲ့လုပ်ထားပါတယ်အဲ့မှာ vitamin နဲ့ mineral 28မျိုးပါဝင်ပါတယ်ပြီးတော့ nutrient 12မျိုးပါဝင်ပါတယ်အဲ့တော့ဒီဝေဒနာရှင်တယောက်ကဒီဟာကိုဖျော်ဆောင်မယ်ဆိုလို့ရှိရင်မိမိရဲ့နေ့တိုင်းလိုအပ်တဲ့ calorie ပေါ့နော် energy ကိုလည်းပုံမှန်ရမယ်ဒါပေမဲ့လည်းဒီဟာကိုတောက်ခြင်းအပြင်ဟိုစီးကြိုသွေးကြိုတက်တာမျိုးမဖြစ်တော့ဘဲနဲ့စီးကြိုသွေးကြိုထိန်းပေးမဲ့ insulin ကိုလည်းသူကထွက်ရှိစေပါတယ်ပြီးလို့ရှိရင်ဒီစားကျင်တဲ့စိတ်ကိုရောကြစေပြီးတော့မိကဗိုက်ပြည့်နေတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးခံစားမှုမျိုးပေးပါတယ်အဲ့ဒီအတွက်ကြောင့်ဟိုခဏခဏစားလောင်တာမျိုးပေါ့နော်နောက်ပြီးတော့တခြားအစားတွေကိုလျှောက်စားမိတာမျိုးပေါ့နော်အဲ့ဒါမျိုးမဖြစ်စေဘဲဒီဟာကိုပဲရွေးချယ်ပြီးတော့တောက်မယ်ဆိုလို့ရှိရင်သူတို့အတွက်စီးကြိုသွေးကြိုတကယ်ကိုမှန်မှန်ထိန်းပေးနိုင်မဲ့ပစ္စည်းပါအခမ်းအနားတွေဂလူကိုမီးရဲ့ပါဝင်ပစ္စည်းနှင့်တကွတောက်သုံးရမယ့်လမ်းညွှန်ချက်များကို Mega Life Science Limited မှတာဝန်ရှိသူတဦးမှရှင်းလင်းခဲ့ပါတယ်။အဲဒီနောက်အခမ်းအနားတက်ရောက်လာသူများကလည်းစီချိုယောဂနှင့်ပတ်သက်ပြီးဝင်ရောက်ဆွေးနွေးပြောကြားခဲ့ပါတယ်ရှင်။
ဆွေးနွေးပြောကြသည့်အခန်းကဏ္ဍများပြီးဆုံးသွားတဲ့နောက်မှာတော့စီဂျုံနှင့်ဓာတ်ဆာခေါင်းစဉ်ဖြစ်ပြုလုပ်ခဲ့သည့်ဆွေးနွေးပွဲတွင်ပါဝင်ခဲ့ကြသည့်ပါမောက်ခကြီးနှင့်ဆရာဝန်ကြီးများအားမြစ်တာလက်ဆောင်ပန်းစည်းများပြန်လည်ပေးအပ်ပြီးဂုဏ်ပြုချီးမြှင့်ခဲ့ပါသည်။အဒီနောက်အမတ်တရားထပ်ပုံများရိုက်ကူး၍အခမ်းအနားကိုအောင်မြင်စွာဖြင့်ရုပ်သိမ်းခဲ့ကြပါသည်ရှင်။ပရိသတ်များရှင်ယခုလိုအနည်းငယ်ရှိလာတဲ့စီဂျိုယောဂမဖြစ်ပွားအောင်ယောဂလက္ခဏာတွေကိုအမြဲတည်းစောင့်ကြည့်ရန်လိုအပ်ပြီးစစ်ဆေးနေသင့်ပါတယ်။မဖြစ်ပွားစေရန်နေထိုင်စားသောက်ရန်လိုအပ်တယ်လို့ဝိညာဉ်ရှင်တွေအနေနဲ့လည်းလိုက်နာသင့်တဲ့အချက်တွေ၊ပြောင်းလဲသင့်တဲ့နေထိုင်စားသောက်မှုတွေနဲ့အတူဆေးဝါးများကိုနီးနံလက်မှတ်မိဝဲပါကကောင်းမွန်စွာနေထိုင်နိုင်မှာဖြစ်ပါတယ်။ယောဂနဲ့ကြုံတွေ့လာပြီဆိုရင်လည်းစိတ်ဓာတ်မကြပဲအချိန်မီကုသမှုခံယူရင်စီဂျိုဝိနာရှင်အတွက်ပြုလုပ်ရမယ်။ကိုယ်လက်လှုပ်ရှားမှုမှန်မှန်လုပ်ခြင်း၊အစာအသောက်ရွေးချယ်စားသုံးခြင်း၊ရှောင်ကျင်ခြင်း၊အရက်နှင့်ဆက်လိုက်တောက်သုံးမှုလျှော့ချခြင်းတို့ကိုမဖြစ်မနေပြုလုပ်ပေးပါရန်တိုက်တွန်းပြောကြားရင်းဖြင့်အစီအစဉ်ကိုဒီမှာပဲရနာခွင့်ပြုပါရှင်။ကြည့်ရှုအားပေးတဲ့ပရိသတ်များအားလုံးလည်းရှင်လန်းချမ်းမြေ့ကြပါစေရှင်။